ကဲမင်္ဂလာပါစွာဒီခပ်ဒီနေ့တော့ကျွန်တော်တို့ရွှေမာတွေအကြိုက်ဖြစ်တဲ့ငါဖက်ချင်းငါဆုပ်စီပြန်အနစ်ကောက်ကောင်းလေးကိုလာပြီးတော့မျှဝေမှာဖြစ်ပါတယ်เนาะကျွန်တော်ရဲ့ချက်နီလေးကတော့ဂျင်းနဲ့ဇက်ပလင်အနံ့မူမူလေးစားလို့အရင်ကောင်းပြီးအရသာရှိတဲ့ချက်နီလေးကိုမကြည့်ရှုခင်နေမှာကျွန်တော်ကိုအားပေးတဲ့အနေနဲ့နောက်ထပ်တင်ဆက်မဲ့ဗီဒီယိုအစ်စ်တွေကိုလည်းလက်မလို့ရအောင်လို့ကျွန်တော်ရဲ့ YouTube Channel လေးနဲ့ Facebook လေးကိုလည်း Like and Share တွေနဲ့ Subscribe နေတော့ပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာလိုအပ်တဲ့ပစ္စည်းများကတော့အနည်းကောင်ရစီဖို့အတွက်ခင်းချင်းစီ၃လုံးကိုသုံးရမယ်နော်။သူ့ကြတော့အတုံးသေးသေးလေးတွေတုံထားပေးပါ။နောက်ထပ်ကျက်သွန်မြူကျက်သွန်နီးမြုပ်တီ6 5ထောင်းလောက်ကိုရောထောင်းထားပေးပါ။ကျက်သွန်နီးဥကြီးကိုကြတော့ကျွန်တော်တို့2ဦးလောက်ပဲသုံးရမယ်နော်။အရသာနဲ့အယောင်တွဲကြတော့အသားမုံ၊ဆနွင်းမုံ၊တကြာနောက်ထပ်အစိမ်းမုံနဲ့ငားငံပြရည်တို့ကိုသုံးပါမယ်နော်။နောက်ထပ်ငါဖဲကြော်တဲ့ခါစားလို့ကောင်းပြီးအရသာရှိစီဖို့အတွက်ကတော့ဇက်ပလင်နဲ့ဂျင်းကိုပပါလီပြီးညှက်အောင်ထောင်းထားပေးပါ။မြုပ်တီစိမ်းကြတော့ကြိုက်ရင်သုံးလို့ရပါတယ်။နန်းနန်ပင်လေးသုံးပြီးတော့ဆောင်းထားပေးပါ။ကဲဒါဆိုရင်ကျွန်တော်တို့ချစ်ပြီးသားငါဖဲဂျင်းစစ်စစ်ကိုညှက်အောင်ထောင်းထားတဲ့ဂျင်းနဲ့ဇက်ပလင်အားလုံးရောသမားမွေပါမယ်နော်။အရသာအတွက်ကြတော့အသားမုတ်လေးအနေငယ်ထည့်ပြီးတော့ကျွန်တော်တို့ရောသမားမွေထားပေးရမှာဖြစ်ပါတယ်။နေတဲ့အချိန်မှာလက်အိတ်သုံးရင်လက်အိတ်ကိုစီဆွတ်ထားပေးပါ။တကယ်လို့လက်မတုံးဘူးဆိုရင်လည်းလက်ကိုစီလေးနဲ့လိမ်ထားပေးပါငဖဲကအရန်ကိုကတ်စီလို့ပါနော်ငဖဲကိုကြတော့ကိုလိုချင်တဲ့ပုံစံလေးလုံးလားဒါမှမဟုတ်ကျွန်တော်တို့အပြာလေးလေးလှုပ်လဲရပါတယ်နော်ကျွန်တော်ကြတော့အပြာလေးပဲလှုပ်ထားပါတယ်ဒီလိုမျိုးအလုံးလေးတွေလှုပ်ယူသွားပြီဆိုရင်တော့ကျွန်တော်တို့တတ်ကြော်ဖို့အဆင်သင့်ဖြစ်ပါပြီနော်ကဲဒါဆိုလို့ရှိရင်တော့အိုးထဲမှာကျွန်တော်တို့စီလေးအသင့်တင့်ထည့်ပါမယ်နော်စီလေးပူလာအောင်လို့ခဏလေးထပ်ဆောက်ပေးပါစီလေးပူလာပြီဆိုရင်တော့လုံထားတဲ့ငဖဲလုံးလေးတွေထည့်ရရပါပြီနော်သူကသုံးတတ်သားလို့စီပေါက်လားဆိုရင်တော့လုံးဝမပေါက်ပါဘူး။အယောင်လေးတွေကတော့ညီအောင်ဒါမှမဟုတ်အဝါရောင်ရင်းရင်းလေးတန်းလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဆယ်ထုတ်ပေးလို့ရပါပြီ။ဒီလိုလေးကြော်ပြီးသွားပြီဆိုရင်တော့သူ့ကိုငဖယ်တော့တုတ်စားမလားဒါမှမဟုတ်ဒီတိုင်းစားမလားအရန်ကောင်းပါလားနော်ဂျင်းနဲ့ဇပလင်နဲ့မူမူလေးနဲ့ကဲဒါနဲ့ကျွန်တော်တို့ချက်တော့မှဆိုတော့ကြော်ထားတဲ့စီဟောင်းနဲ့ပဲစီချက်တတ်ပါမယ်နော်စီအတင်းတင်းခြံထားပြီးတော့ထောင်းထားတဲ့ကျက်သွန်ပြူကျက်သွန်နီအနစ်ကိုအနံ့လေးမွေးလာတဲ့အထိစီချက်တတ်ပေးပါဆွနစ်မုတ်လေးအတင်းတင်းထည့်ပါမယ်စီချက်နံ့လေးမွေးလာပြီဆိုရင်တော့ခင်းညင်သီးထည့်ပါမယ်နော်နောက်ထပ်အသားမုတ်လေးပါအတင်းတင်းထားထည့်ပါမယ်ငားငံ့ပြရည်အနေငယ်ထည့်ပါမယ်တကြားကြိုက်ရင်တကြားအတင်းတင်းထည့်ပါတကြားမကြိုက်ရင်တော့အချိုမုတ်လေးထည့်သုံးလို့ရပါတယ်နော်အရသာတွေအားလုံးထည့်ပြီးသွားပြီဆိုရင်တော့ခင်းညင်သီးလေးစီပြန်ပြီးအနစ်လေးတွေဖြစ်လာတဲ့အထိကျွန်တော်တို့မိပပါလေးနဲ့မွေပေးပါခင်းညင်သီးလေးလည်းအနစ်ဖြစ်လာပြီစီပြန်လာပြီဆိုရင်တော့ကြော်ထားတဲ့ငဖယ်ကိုထည့်ရရပါပြီနော်အပေါ်အောက်အားလုံးနှံ့အောင်မွေပြီးသွားပြီဆိုရင်တော့ငရုတ်ဆုံဆေးရည်ဒါမှမဟုတ်ရည်တန့်အတင်းတင်းထည့်ပေးပါဒီဟင်းကစီပြန်အနစ်များနဲ့ဆိုတော့ရည်အများကြီးထည့်ပေးစရာမလိုပါဘူးနော်ရည်လေးအနေငယ်ထည့်ပြီးသွားပြီဆိုရင်တော့နောက်ထပ်ဟင်းအိုးလေးအနေငယ်ဆူလာတဲ့အထိကျွန်တော်တို့အဖုံးပိတ်ပြီးတည်ပါမယ်နော်အချိန်ပိုင်းနဲ့ပြောရမယ်ဆိုရင်တော့10မိနစ်လောက်ပဲတည်ပေးရမှာဖြစ်ပါတယ်ဟင်းအိုးလေးပပွတ်ဆူလာပြီဆိုရင်တော့အရသာလေးကိုမြည်ပြီးလို့ရပါပြီနော်တကယ်လို့အရသာလေးပေါ့နေမှာဆိုရင်တော့အသားမုံနဲ့ငားငက်ပြရည်လေးထပ်ထည့်ပြီးလို့ရပါတယ်ထဲလိုက်တဲ့အရသာလေးအလုံးနှံ့သွားအောင်လို့နောက်ထပ်တစ်ခေါက်ရောင်းမလေးနဲ့ထပ်မွေပေးပါနော်ဒီချိန်မှာဟင်းကစီပြန်ပြီလားဆိုရင်တော့စီမပြန်သေးပါဘူးနော်အရည်လေးကြံမနေပါသေးတယ်ကဲဒါဆိုလို့ရှိရင်တော့အသစ်ပြင်ထားတဲ့ငရုတ်ပွားတောင်းနဲ့နံနံမင်းကိုထည့်ပေးလို့ရပါပြီနော်တကယ်လို့တင်ဟာငရုတ်ပွားအနံ့ကိုမကြိုက်ဘူးဆိုရင်လည်းမထည့်လို့ရပါတယ်ဒီအချိန်မှာနံနံမင်းအနံ့လေးတင်သွားအောင်လို့အဖုံးလေးအုပ်ပြီးမီလီပပါလေးနဲ့နောက်ထပ်10မိနစ်လောက်စီပြန်လာတဲ့အထိနှက်ပေးပါမယ်နော်ကဲအခုဆိုစီပြန်လေးရပြီဆိုရင်တော့ပကံလည်းခူးထည့်ပေးလို့ရပါပြီနော်ဒီအချိန်မှာဟင်းခူတဲ့ကျွန်တော်အသိဆုံးလေးပါပဲနော်ဟင်းနံလေးကတော့အရန်မွေးပြီးစားချင်းစရာဖြစ်အောင်အရန်ဆွဲဆောင်နေတာပဲဖြစ်ပါတယ်ဒီနေ့အရန်ဟင်းလေးကဘာနဲ့တွဲစားမလဲဆိုတော့အဲဤပြေဖို့အတွက်ချင်မောင်ရဲ့ဟင်းညို့ကိုပစွန်စိတ်တွေနဲ့ထည့်ပြီးတော့ဟင်းညို့လေးလှုပ်ထားပါရနော်နောက်ထပ်တစ်မျိုးလေးကတော့ပဲတောက်ရှိကိုကြက်ဥလေးနဲ့ရောကြော့ထားတာလေးပဲဖြစ်ပါရနော်ဒီဟင်းလေးကတော့ဤတိုင်းစားလည်းမယိုးပါဘူးမင်္ဂလာပါအားခုဆိုလို့ရှိရင်တော့စားရရပြီနော်ငဖက်ချစ်ငဆုပ်ဟင်းနဲ့နောက်ထပ်ပဲဒီကြော်ရဲ့ချင်မောင်ရဲ့ဟင်းညို့ရဲ့ရှယ်ပဲတိတ်မယ်ဖမစားရင်လက်ကိုဆေးအောင်ဆေးနော်ဟုတ်ဆက်ပေးဒီကြော်တော့နေရာစားလည်းမယူမဆုပ်ကြော်တာအထက်ကဆပ်ပလင်နဲ့ဂျင်းကိုထည့်ထားပြီနော်အဲ့ဆိုရင်စားရမယ်
สาวกองงาสาวลงสูงงาเพย์เนี่ยเป็นลูกกองแล้วช่างงานเป็นลูกทำกองมาผสมนี่บ้าไหมเนาะมาจ่าเลยครับทิมซานน้องมาจุ่มใส่มาซาจ่าใช่นี่เราชอบมั้ยเนาะน้องถ่ายวิดีโอได้มั้ยถ่ายด้วยอย่างซาเลยว่ะบาย